ပြောစရာကောင်းတဲ့အခုမေးအခုပြီအစီအစဉ်အတွက်ကျွန်တော်တို့စရိတ်ချက်ချက်အစီအစဉ်ပြန်လာပါပြီ။ကျွန်တော်တို့မေးခွန်းတွေနဲ့တိုက်ဆက်ဆင်တဲ့အခါမှာမြန်မာပြည်သံတမန်ဘုရားဘယ်လောက်ထိမင်းမြန်ဆက်ဆံတဲ့တုံ့ပြန်နိုင်မလဲဆိုတာကိုကျွန်တော်တို့အတူကြည့်လိုက်အောင်လား။ဒီခုမင်းခုပြည့်အစီအစဉ်မှာဆိုလို့ရှိရင်ပန်းတော်ရောကတန်းတော်မိကုံးလေးတွေတခွေးတခုဇက်တိုင်မိသွားမယ်။လို့အဲ့လို့ရှိရင်နောက်ဆက်တွဲမိကုံးလေးတွေလည်းမိမယ်။အဲ့ဒီမိကုံးတွေကိုအကြာကြီးစဉ်းစားလို့မရဘူး။အမှန်တိုင်းလေးနဲ့ချက်ချင်းဇက်တိုင်ဖြေသားပေးရမယ်။ Okay. စိတ်မီလားမိနော်။ Ready? ဖြေဦးပြီ။မရဘူးဖြေတယ်ဖြေရတော့ပဲ။ Okay. အခုပထမဆုံးတာညီမလေးရွေးချယ်မှုပေါ့နော်။ဘယ်ရောက်ပိုချက်ရဲ့ဆိုလို့ရွေးချယ်မှုနဲ့ပတ်သက်ပြီးတော့မေးချင်တာကတော့တော်လားမြို့လား။ယုတ်။ Advanced ဆင်လား Rock လား။ဘာသိတချင်းအချင်းဆိုတာလားကာအချင်းဆိုတာသမင်းတူလားရှိလားအတူအိမ်မာနေရကြိုက်လားပြင်ထွက်ရကြိုက်လားအပြင်ထွက်ရကြိုက်ဘာလို့လဲဘာဖြစ်လို့လဲပြင်မှာမပြောနေရလေအိမ်မှာပြင်းစရာကြီးဟုတ်ပြီအဲ့ဆိုညီမတို့ကဆိုးလာနေမှာလားဆိုးအဲ့ဆိုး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 ပါအဲ့ဆိုးပါအဲ့ဟိုအဲ့ဆိုဆိုးတာကဘယ်လိုဆိုးရလဲဥမာဟိုတောင်းတဲ့ကလေးဆိုးဆိုးတာပါဟောဟောကလေးဆိုးဆိုးတာကလေးဆိုးဆိုးတာဟုတ်ပြီဘယ်လိုမျိုးကြီးစိတ်ညောင်မိဘအောင်စိတ်ညောင်လို့တဲ့အဆိုးမျိုးမဟုတ်ပါဘူးလေဆိုတော့ဘူကြီးလိုမျိုးဆိုးတာပေါ့နောက်တစ်ခုကဟော့တီလားအိုက်စ်တီလားဟော့တီအသားငါးလားအသီးရလားအသီးရနောက်တစ်ခုကဘာဟိုကြောက်လဲပေါ့နော်ကြွက်လားပုတ်လားကြွက်လူလားသေးရလားလူဟုတ်လားသေးရမကြောက်သေးရမကြောက်ဘူးလားလူတွေကိုပိုကြောက်တယ်အဲ့လိုလေသူများကသေးရကြောက်ကြရတော့အဲ့ဒါသေးမကြောက်ဘူးသေးသိမ့်ကြောက်ပါဦးသေးရောကြောက်ခံမှာအရင်တော့အရင်တော့ကြောက်တယ်အခုနောက်ပိုင်းမကြောက်တော့ဘူးဟုတ်လားဟုတ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်လူကိုကြောက်တယ်ပေါ့နော်လူပေါ့နောက်ဒါဘသူ့ကိုပိုကြောက်လဲတဲ့အမေလားအမလားအမေအမကိုကြောက်ဘူးကြောက်ကြောက်ကြောက်ကိုပြောလိုက်မှာနော်ကြောက်ရဲ့လို့ပုံလေးညီမချင်းချင်းကြောက်တယ်လည်းညှိနှိုင်းလို့ရတယ်အမေကကြောက်ပိုကြောက်ရတာပေါ့ဟုတ်ပြီအဲ့တော့နောက်တစ်ခုကဒါ yes or no ပေါ့နော်နောက်ခုရတစ်ခုပေါ့yes or no selfie ဆွဲရကြိုက်လားကြိုက်တယ်ကောင်းပြီနဲ့အမြင်ချင်းချက်လားချက်သွားဒီဒီဒီလိုဖြစ်တော့ in ball yes အမြင်ချင်းချက်ပေါ့နော်ဟုတ်ပြီသူ့ရဲ့ private message တွေကိုဖတ်ဖြစ်လား yes ဟာကဲပြောဆောင်ပြောနေတွေ့ရအဆင်ပြေတယ်မပြေဘူးလားပြေပါတယ်ဒီပေါ်တော့ကိုရတယ်ပြေဘူးလဲပြောလို့မရဘူးလေပြေတော့ပြေဘူးဆိုအရင်တော့မပြေဘူးအခုတော့ပြေသွားပါပြီဟုတ်ကဲ့ပါအဲညီမလေးကသူ့အတွက်အနွမ်းနာခံတာခံတဲ့လူကချုပ်ချယ်တဲ့ချက်သူလားအနွမ်းနာခံတဲ့သူပေါ့ဟောညီမလေးကသူ့အတွက်အနွမ်းနာခံတယ်ဟာသူ့ကပြောတော့အဲ့လိုမဟုတ်ဘူးတော့ညီမလေးကဘိုးကြီးလို့နာမည်ပြင်းလို့ကြားလိုက်တယ်လို့အနွမ်းနာခံတဲ့ကလေးကအဲ့တော့သူ့အပေါ်မှာညီမလေးဆွဲလန်းသွားစေအချက်တစ်ချက်တော့ပြောပြပေး။ဘာလို့ဆွဲလန်းသွားလဲအပြောကလားသူ့ရဲ့အကြည့်လားသူညီမကိုချစ်တဲ့အချစ်ပေါ့အော်အဲ့ဒါဆွဲလာပါဥစ္စာရှိရှိနဲ့အခုချိန်ဒီချစ်ပေးရဲ့အဲ့အချစ်ကိုဆွဲလာပါဟုတ်ပြီအဲ့တော့ကောင်းပြေကို sexy ဖြစ်တယ်လို့ထင်လားထင်ပါလားအော်ဘယ်လိုဘယ်လိုဘယ်လိုထင်လဲဥမာသူ့ရဲ့အကြည့်ကြောင့်လားသူ့ရဲ့ body structure ကြောင့်လားအာဟိုအရက်ရှည်အရက်ရှည်ရလည်းပါတယ်သူ့ရဲ့အကြည့်လည်းပါတယ်ပေါ့နော်ဟုတ်ဘရီဆာချာတော့အရင်တော့သူဂျင်းဆော့တော့ကညီမလေးဆော့ဆော့ကြတယ်ဆိုဂျင်းဆော့လာတော့ပို့ပြီးတော့ဟိုတက်တောင်နေရှိအခုကျတော့ဘိုင်ရွှဲဖြစ်သွားပြီ။ဒါပေမဲ့sexy ရောဖြစ်တော့ဘာ။ sexy ရောဖြစ်တော့ sexy ရောဖြစ်တော့ okay ပါ။သူ့ကိုမင်းသမီးနဲ့တရုတ်ဆန္ဒတွေ့ရအောင်သုံးဝင်တို့တာ။တို့တာပေါ့။ဟုတ်တယ်ဆော့ဆော့တယ်ပဲပြောတာ။နော်။နောက်ညီမလေးကိုမင်္ဂလာဆောင်ရောဘယ်လိုမျိုးမင်္ဂလာဆောင်မျိုးစိတ်ကူးထားလဲ။အာဒါတော့နှစ်ယောက်လုံးရဲ့စိတ်ကူးကတော့အများကြီးရှိတာပေါ့နော်မင်္ဂလာဆောင်ကြတယ်ဘယ်လိုလုံးလဲပါစိတ်ကူးထားတာတော့များပဲဒါပေမဲ့စိတ်ကူးရင်ပြက်လုံးတယ်ဆိုတော့အဲကြောင့်နှစ်ယောက်ကဟိုတကယ်ဟိုစိတ်ထဲမှာတော့ဘယ်တော့လောက်မင်္ဂလာဆောင်လဲဆိုတော့စိတ်ထဲမှာတော့ရှိရဲဒါပေမဲ့နှစ်ယောက်လုံးကြိုးစားနေတဲ့အချိန်နဲ့ဖြစ်နေတဲ့အခါကျတော့အဲ့လိုမျိုးတည်တည်ကြည်ကြည်အဲ့လိုမျိုးစိတ်ကူးရင်တာဟာမျိုးတော့မရှိဘူးပေါ့နော်ဟုတ်အဲ့ဆိုဘယ်အရင်မှလက်ထပ်ဖို့ဆုံးဖြတ်တာလဲညီမလားနောက်ထပ်နှစ်နှစ်လောက်ဆိုရင်တော့လက်ထပ်ချင်တာရောဒါပေမဲ့သူကတော့မသိဘူးဟုတ်ပြီနော်ဆင်းတော့အခလေးရောဘယ်နှယောက်ယူမစမ်းသာထားလဲအဟာဘာလဲဘာလဲဟာလဲတွေးထားမှာဒါတော့ဒါအခုရဲ့နောက်ဆုံးမိန်းကလေးပါမိသားစု plan လေးပေါ့အဲ့ပေါ့ညီမကတော့နှစ်ယောက်ပေါ့ယောက်ျားလေးတယောက်မိန်းကလေးတယောက်ပေါ့တော်ပြီလားတော်ပါပြီနှစ်ယောက်ပဲဒါကတော့ထပ်လို့ခြင်းလည်းဆိုရင်တော့တော်ပြီ Okay ပါညီမလေးကျေးဇူးတင်ပါတယ်ကဲညီမလေးမိန်းပေါ့နောက်ထပ်ဒါပဲနော်မိန်းကလေးကဒါကြောင့်ရွေးချယ်ရမှာဟုတ်ကော်ပြန်စိမ်းတော့ကော်ပြန်ကြော်လားကော်ပြန်စိမ်းအတုတ်လားမဟင်းကလားအတုတ်သမင်းနဲ့လားသမင်းမပါတာလားသမင်းနဲ့အော်ဒီကလုံးကယင်မွေးလားယင်မွေးဘောလိဝုဒ်မင်းသားလားဟောလိဝုဒ်မင်းသားလားဘောလိဝုဒ်မင်းသားနို့လားကော်ဖီလားနို့အကြိုက်ဆုံးမခန်းကြီးရအသားရညမလိုဆောင်းမလားအနောက်တိုင်းလိုဆောင်းမလား
那苦龙。哎，没那么老少，阿龙不要。没有，没有，这少没，那等下再少呗。对呀，这要得赔阿龙。阿龙，阿龙。那这个，哥，明天叫你家子搞的空。好。好。哦，好，好，好呀。他不能讲话。啊，啥东西呀，爸嘞？啊，现在可大。苏东杰，苏东杰，多少岁了？搞完苏华武，哎，苏华武，啊，苏东杰，阿娜的答，哦，好，阿娜的，对，同样米露亚，阿娜比较冷门的，看阿爸面了的，哦，阿娜的真是呀，不高，谁会穿呀？在啦，因为在的，哎，那这的裤啊，那叫野草奴个喏，野草奴叫钢铁个，有在那不呢？就是会穿呀，在啦 ，no， 啊，发票了嘞。做啊，小白兔啊，玩了嘛？哦，没来白我的卡嘛？来都来白嘞，哦，那我的卡里这么久没来白来着的老板，我老母第一代来白所以没来着，都过来嘞，都过来，我也嘛变嘞，哦，都 A 补呗。哦，爸爸，你打算买高楼钱啦？多钱嘞？这都内幕啦？内幕嘞？内幕嘞？哈哈哈！我给你两千多好吧？我没了，我老板嘞，看到看到，我老板嘞。哥哥哥，原来哪里露天啦？对，哪话嘞？你妈的呀！啊，用尽木不进得过。这都大家嘛，这咱们每年呢，都要丢木料的苦。啥脑袋不？啥脑袋？哥啊，都这不露，这都有嘞，塑料锅子噶，东哥呢，表啊没收银。哥，哦，你妈的呀！都不如吃豆苗嘞，不咯？你妈的，光面都不如吃豆苗嘞。哎，阿龙，但是自家冬菇，这啥事也没开不？那豆苗啊，这代没开的，这代没开不？那豆苗是哇，冬菇是咯。啊，都对。你看这些搞的，这些搞的没开不？阿哥在批评你。那没工作，都苦呗咯。好的，我们搞。不是你，人家好好的啊，你妈嘞，我做嘞，我做嘞。哎，这里啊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 ，我们光边啊，我们封在他嘞。好的。OK 吧，那这没工作，我看那姑爷被把人家身上木洗脏了天嘞。而且，我喏，这都呢，有买手都开了牙的苦。等等等，少多啊不？少多，少多，没人去少多。哦。哎呀我。哎呀，岁数不要的，阿罗不想看了，不是，不啦不啦呗。OK 吧，这六年当中，刚好个啥吃着，别弄阿嘞。啊，都会都来给晒不？都会都来给晒不？啊，别弄阿。不热呢，不热。我在呢，多的，空调呗，电没有没。老松老松是咯，明年啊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 ，我第一就明年给提了。哦，就骗你了，为了，他看你嘛骗多少吧，老板啊，我骗大了，你话，你弄啊不骗的，不然我叫掉你掉哪来皮哦？啊，那我骗的，谁在嘛呗，他来找的，哦，啊，那我你妈老先骗的，先骗别娃，先骗的，别先别娃呗，哎，叫青年那苗路，我骗到吧，我说掉你掉，谁晓得你嘞？他们都没多少，多少了，你妈谁在嘛是呀，我喏。好的。那送你一家给物业钱。嗯，加一年的钱去呢，好。加一点钱，我咯。这都做过了，别给物业，这怎么没那些的这苦啵？都做 surprise， 弄弄不吧？啊，陪侬阿嘞。每年的吧，每年的单的单，好。每年的单的单，都呢怎么样 ？anniversary。单单。但阿婆说老公是他这口内内表没声音。嗯，看那个老婆。我说，我老婆，我一天就那夜班哦。OK 吧 ？OK 吧，你妈的，你妈的，皮的呀，人家呢，表来表家，我妈的。别着急的，你妈的，等下我皮的有加味了，表现的没了，就让表的买来看呀。底下来不表，再问大家，刚才新鲜的都，就让变哪个吧没？别着急，今晚也是你姐姐新鲜的电视给你两个喽，你们自己摸的那都有上，等下我会批发的。好嘅，我等下依啲呢，今晚嘅 D C L 七七事情個拉又比較皮渣啲嘅，一隻嚟，除非啲都電視牌。等下你呢咧，十二七七個阿邊你揸嚟啲杯仔酒，你咪攞上木嘅，食下咧上嚟睇住一次嚟先。你咪好咯，你咪 Siri 呢樣嘢，冇咯 ，Siri 家咯，我睇睇下咯，都唔知廿點要冇咯，我 Siri 呢，因為冇嘢都講咯，知廿咩表嘅，但係唔係都係啲 Siri 嚟吧。
ไอซีวีเลยมาสวยไทยเลยมาสมัยนู้นเลยมาพูดสวยยังมาไอ้กูจะพายไปไอซีวีเลยทั้งลูกชิ้นอาบีบาพี่ยังมาอยู่เชียงรายใหญ่ท่าลีเลยใช่ไหมไอ้อยู่เชียงรายเลยทั้งหลายเลยอาบีบาลูกพี่ยังมาพี่ยังมาเอาเลยสุดจ้าสุดจ้ามาเลยปุ๊บพี่ยังรู้ตีวายไอ้ตัวเลยยังมายังวันตายไอ้อาบีเอไปแต่จีเลยเจ๊จีนยายเดนเลยยังมาไอ้น้าเลยปีบาคุยดีกันรอแต่เล่นพี่นี่เลย อันดีวีเลยอ่ะเราชอบวัยดีวีดาวแม่น้องเธอจะมาภาษาสุดแล้วไม่บอกเนาะภาษาสุดมาไหมโอ้โกลงโอ้โอ้ใช่พี่อ๋อโอ้ไปแต่เดียวโอ้ไปแต่ละเทลเทมแม่บอกเนาะพี่อ๋อจะมากับโอ้ชูเบย์แฟชั่นชูเบย์ก็เราดีใจมาโอ้ชูเบย์ไลท์โอ้ชูเบย์ชอบเสื้อตัวใหญ่ลงมาว่าแฟชั่นวีบอกเนาะแฟชั่นวีลงนี่จะไปช่วยตัวเองกูมาไหมลงมาว่าไอ้มาจากดีไซน์นั้นไม่ใช่ดีไซน์ไหน ไม่ให้ป่าไหมแต่ยังกูดีไซน์นาลีอูงาอูอะไรมูป่าไหมนั่งจ้าดีไซน์ไหนแล้วป่าไหมอาจจะไปแต่จีลาอาบีดูยาวไปประตูมาสู่ลาดูยาวไปอาลูไปป่าดูเป็นสมาร์ทดีไซน์มาเช็คกูจะเสียวาดูเป็นจะมาเช็คยี่มาเลยชูช่างมาไว้มาโอเคว่าจะมาดิกูเลยลาบีอาบีวางไหมเนาะโอเคว่าฮ่าฮ่าฮ่าโกรุโลยี่มาเอาเลยอาบีไปแต่จีเลยจีดูมีอะไรเต็มไหมรู้ไปแต่จีอาลูจะมาชนะมาดีกูเลยยี่มาสุดจังไปไว้เลย โอเคว่าจังหวะนี้กูรู้เซรีเชจเซซีเซมาปาวงเราคุณยี่เบียจังหวะนี้เลยจุดมีอะไรเต็มมาเนาะกูรู้เลยจุดมีอะไรเต็มมาเลยโอเคว่าโอเคว่าจังหวะนี้เซรีเชจเซซีเซมพิมพ์มาอยู่ด้วยแต่เดี๋ยวสปอนเซอร์พี่คุณยี่ปาวงไปเลยกูก็กูจะช่วยเนี่ยมีสปอนเซอร์พี่คุณยี่ปาวงไปเลยเอเรียเสบ้าหมดเลยจุดทูเบตที่ชี้จังเปล่าจ้าลูกอะไรเนี่ย เซลีเช็ดเช็ดเฟซบุ๊กแฟนเพจมาหัวยังจะอยู่ไหนมาเลยเซลีเช็ดเช็ดกูอาบีจารุปรีดมีอารมณ์เลยทุกเบจจะดูดีชีวายเช่นจมากรอบแป้นตัวรับวะจมากรอบสิดูมามาน้องจะเบ็ดดีเอชดีเนียมาก็จะเจอหนุ่มดีงานเช่นนี้เนี่ยส่งจีบีบีรอเพื่อช่วยสิ่งอะไรกูแพนีเบ้ไหมเอ็มอาร์ทีวีเอ็นเตอร์เทนเมนต์เนี่ยพอบิลล่าจานเนอร์ปูบอมีทูจ้าลงเต็มสถานเลยอารมณ์ด้วยเซลีเช็ดเช็ดบ๊ายบาย